ီမှာပေါင်းတင်ထားလို့ချင်းမှာမျက်နှာလေးကိုစကင်ခဲ့မယ်ဒါကြောင့်မျက်နှာသားရည်လှမဖြစ်မယ်နော်အိမ်ထဲမှာနေရဆိုပြီးတော့လည်းမျက်နှာကိုဆက်ကထားလို့မရအောင်အိမ်ထဲမှာနေရဆိုပြီးတော့ကြွယ်ပါလို့ပါအိမ်ထဲမှာလည်းပို့ဆိုတာပေါ့ထမင်းလေးကြီးချက်တယ်နော်ထမင်းဝင်ဟင်းဝင်လေးရှိမယ်ဒါဟင်းလေးမင်းဘာမှမချက်ရအောင်ဆိုလို့ရှိရင်ထမင်းစားလိုက်လို့ရှိရင်အဆက်တွေအငန်းတွေပါမယ်အဲ့ဟာတွေကိုစားလိုက်တဲ့အချိန်မှာမျက်နှာအဆီတွေချွေးတွေထွက်လာမယ်ဒီလေးလူထဲမှာလည်းဖုံဖုံတွေအညစ်ကြေးတွေရှိတယ်အဲ့ဒီခါတွေကကတ်နေမှာအဆီတွေအဲ့ဟာကဘာမျက်နှာမတက်လို့မရတက်ရမယ်တက်တဲ့အခါမှာလည်းမျက်နှာတက်ဆက်ပြကောင်းမှုအရေးကြီးပြန်ရောနော်ဒီမှာ YMB Rose Facial Soap ပြင်သစ်နေစီတပါဝအော်ဂန်နီမျက်နှာတက်ဆက်ပြခုနဆက်ပြလေးရတယ်နော်အမ်ခလေးလေးရစားပြီးမျိုးသားမျိုးသမီးလူကြီးလူငယ်အားလုံးလုပ်နေရတယ်လားပြပြနော်အဲ့တော့မျက်နှာတင်ဆက်ပြမကောင်းပြန်ရင်လေမျက်နှာမှာအကျိတ်ကြီးတွေထွက်တဲ့အစီကျိတ်ကြီးတွေဒါလို့ဆိုလို့ရှိရင်စားဝတ်ချံရှိတဲ့ဒါလည်းမျက်နှာဆိုချွေးပေါက်ကျဲလက်ကပါလေရေလေးနဲ့ပဲသုံးမယ်နော်ဘူးရေလေးနိုင်တယ်မလောင်ချနဲ့နော်ဆက်ပြတဘာဝအော်ဂန်နစ်လေးဆိုပျော့တယ်နော်ကုံနာမြန်တက်တယ်အဲ့ဒါကြောင့်နော်လက်ကပါလေရေလေးလောက်နဲ့ပဲပို့လိုက်ပြလာနှစ်တည်းအများကြီးထွက်တယ်နော်ဆက်ပြလေးအဝိုင်းဒါတွေဒါတော့လေးစိတ်စိတ်ပြီးသုံးတာကြကြခံအောင်လို့နော်ကကလေးကလည်းအဲ့လိုပဲသုံးပြလာနော်အတုံးလိုက်ကြီးမသုံးနဲ့အတုံးလိုက်ကြီးသုံးပျော့တာမြန်မယ်အဲ့တော့ဒီမှာလူလေးတက်မယ်ဂျာလီနဲ့တက်ရမယ်စကင်မကဲလို့မရတော့ဘူးဒါလို့ဟိုအသက်အရွယ်တွေကနော်အိမ်ထဲမှာနေရဆိုခုနပြောသလိုပဲနော်အမ်ဟင်းချလို့ရှိရင်ဟင်းအမှတကယ်လည်းကလေအမေဟင်းချတဲ့အချိန်မှလေကနော်အသားအရင်လှတာအသားအရင်လှတာဒီဟင်းအငွေကအခုခင်မှကလေတတိတကနေသွားပေါင်းနေတယ်မလို့ဆိုဟင်းနဲ့မဆက်ကြဘူးဟင်းနေရာကိုဝယ်စားတာသမီးဟင်းချတဲ့ရှင်းရှင်းလေးကအမှုလို့အသားအရင်ကအဟင်းအငွေလေးတွေသမီးဟိုလေးနဲ့ပေါင်းနေတယ်လို့လေဖြစ်တာအခုခင်မှကဒီကူကဆိုင်ကောင်းကြီးပေါင်းနေနေကြတာတိလားအဲ့တော့ဘာရင်လာကြည့်ချင်းနေတဲ့ချက်ပါညှော်နဲ့တော့မရှိနေတော့ဒါတော့ပြောရမှာညှော်နဲ့ရှူလို့ပြောလုံးချက်ကြီးကိုချက်ပါလုံးချက်စီလဲတက်ဖို့တိုင်းလေးတိုင်းအဲတော့ညှော်ဒီမှာနိုင်ငံမှာနေပြီးဒီကုဒကဖြစ်လို့ပဲဒီပေါင်းနေတယ်တွေ့ရတော့လုံးပြီးတော့ဆက်နေရိုက်ပုံတိလားဘလို့ဘူးအိမ်မှာအခုတော့ဆိုင်နေတဲ့လည်းတော့ချိုးသွားတော့ကြားလိုက်ခေကိုရောက်နေပြီဟိုလေဆိုင်ကြီးကသွားနေတယ်နော်ဒါလားဒီမှာတနာတိုင်းကိုကြည့်ညခုံးမရှိတော့တာလို့အကောင်ဖတ်တယ်လေညနာသစ်ပြီးတိုနာမွိုင်းဆိုရယ်ကလုံးဝတိနာသုံးကြမလို့မသုံးချင်ဘူးဆိုတော့ဒါကိုသုံးပြောမယ်ရုံသုံးမှုမှာဒီသုံးမှုတဲ့ကစံမာတွေကကြည့်တယ်ပြန်လာမှာကြားတယ်အများကြီးမှာလေအခေးနော်ညနာသစ်တစ်ခဲဆိုတစ်ယောက်ခဲသုံးတော့တယောက်ထဲတော့40နာရီခန့်တယောက်ထဲတော့ပြောရတော့အများကြီးဝိုင်းတော့တော့ခိုင်ပေါ့တယောက်ထဲတော့40နာရီတစ်ခဲကိုတောင်းတာငါးခဲယူမယ်ဆိုလက်ကားစီတစ်တောင်းနဲ့နေရမယ်မြန်မာတိုင်းနိုင်ငံလုံးပို့ကအခမဲ့လေပို့ပြီးမယ်ငါးခဲယူမယ်ဆိုရင်